စစ်တပ်ကအာဏာသိမ်းပြီး6လအတွင်းမန္တလေးကပရိယတ်တိစာတင်တိုက်တွေမှာစာဝါလိုက်နေတဲ့တန်ဃာတော်အပားကြီးထွက်ဝက်ကျော်ရော့နေသွားတယ်လို့ကျောင်းတိုက်အသီးသီးမှသတင်းသုံးနေတဲ့တန်ဃာတော်တွေကမိန့်ပါတယ်မြန်မာနိုင်ငံမှာအကြီးဆုံးစာတင်တိုက်ဖြစ်တဲ့မန္တလေးမစိုးရင်တိုက်သစ်မှာဆိုရင်အရင်ကစာတင်တန်ဃာတော်အပား3000လောက်ရှိပေမဲ့လက်ရှိမှာတန်ဃာအပား400ကျော်သာကျန်တော့တယ်လို့အဲ့ဒီကျောင်းတိုက်ကစာချတန်ဃာတော်တစ်ပါးကမိန့်ပါတယ်ဆရာနာသိမှုကြောင့်ပြည်သူတွေစားဝတ်နေရေးခက်ခဲလာတာကပရိယတ်တိကျောင်းလိုက်တွေအပေါ်မှာလည်းတက်ရောက်မှုရှိနေတာပါဆွန်ကုန်းဝေယဝိဆခက်ခဲလာတဲ့အတွက်စာတင်သားတန်ခါအစ်စ်တွေလက်မခံသလိုအဟောင်းတွေကိုလည်းပြန်လက်မခံနိုင်သေးဘူးလို့ဆိုပါတယ်မဆွေးနေတဲ့ဒီဆိုတာများသောအားဖြင့်တန်ခါဆိုဆွေးနေတာကဆွေးနေတော့ပြီးမှရည်ရည်နေကြတာ哦ဆောင်းရော်ပြီးရည်ရည်နေကြတာဒါကကမှဝင်နေကြတာ哦ခဲတော့ဒါကကဘာလဲကိုတော့ကမှရည်ရည်လောင်းနိုင်နေနေတော့လောင်းနိုင်မှာပေါ့တခါကြီးကအာမိသားစုရေဒါနာရေသားမိသားစုတွေကျတော့လူဦးလေးလောင်းနိုင်လို့ကိုကဆရာတော်တွေကကြည့်ရမှာမူရတော့ခရီးဆိုလို့ရှိရင်လည်းရင်းနေခုံကြစိတ်ကပြတ်နိုင်တော့ဘူးလေအာရမတိန်ခင်ကတစ်ဆောင်လုံးဟိုကိုသိတိဖြစ်နေတော့တိုက်ကဆရာတော်တွေနဲ့ဒါကကမှရည်ဝိုင်းဝင်ပြီးတော့လူရတဲ့ခါတွေရှိတယ်လေအဲ့ဒါနေနဲ့ခုကလေးအဲ့တော့အဲ့တိုင်းတော့ဆရာတော်ရဲ့လက်တော့လောက်ပြရတာ။ဘာမှကြတော့ဒါကမှမရှိပါဘူး။ဒါကလည်းမလွယ်ဘူး။တန်ဃာတွေကိုလည်းလက်ခံမလို့ဘူး။ဒီကတော့ဘယ်နေပါလဲ။ဘူးဖြစ်သွားတယ်ကျွန်တော်။တောင်းနေတော့ဘာကြောင့်ဖြစ်တာလဲ။ဒီကောင်းရောက်မဖြစ်တာပေါ့။ဘူးနဲ့ဟောင်းမို့စီဝါရေးတမန်ဟောလူရောရဟန်းဟောဘယ်သူမှမချောင်းပြီးတော့ဆော့လို့ရတယ်။ဒါကအဲ့ပုံစံလည်းချောင်းဆော့လို့ရတယ်။ဒီကောင်းနေချင်းချောင်းဆော့လို့မရတော့ဘူး။ဒိုင်းပြီးလုံးကျက်သေးသွားတာပေါ့။ဒီကားရတယ်အာဏာနဲ့ရင်းတော့ဆက်တွေ့ရတာ။ We want democracy. We want democracy.ဒါအပြင်တန်ဃာတော်အပားတထောင်လောက်ရှိခဲ့တဲ့မန္တလေးဖျားကြီးတိုက်မှာအခုဆိုရင်အပား480သာရှိတော့တယ်လို့မြတ်တောင်ကျောင်းတိုက်မှာဆိုရင်လဲတန်ဃာအပား900ကျော်ကနေအခုဆိုရင်116ပါးသာသတင်းသုံးနေကြတယ်လို့အဲ့ဒီကျောင်းတိုက်တွေကတန်ဃာတော်တွေကမိန့်ပါတယ်မြတ်တောင်ကျောင်းတိုက်ကလက်ရှိစာတင်သားတန်ဃာတော်တစ်ပါးမိန့်တာကတန်ဃာကြီးလက်ထက်မှာတဲ့အတွက်ကတော့900ပဲ680ဒီပေါင်းနေမှာတဲ့ရှိတယ်ဒီနေ့ကတော့186ပါပဲရှိတယ်ဘယ်မှာတစ်ချက်ကသူပြေချာမလို့ရောတယ်ဒုတိယတစ်ချက်ကအာဏာလိုက်တဲ့အတိုင်းတောင်မလို့နောက်ဆက်တွဲကိစ္စတွေအဆူကြီးအများကြီးဖြစ်ကုန်တာပဲဒီပြေချာမလို့ဒီချိုးတွေကဒီအရန်နေကြတယ်ကုဝေးလေးကြီးအေးပြေချာလာပဲဆိုတော့ကျောင်းထဲကနေဖြစ်တော့ရှိတယ်အာဏာလောက်ပင်လိုက်တဲ့အခါဗျာမရတယ်ဖြစ်ကုန်တယ်တော့ဒီတိုင်းတိုင်းကတော့ကြောက်မယ်ဒီလိုမလာကြည့်ကြတော့ဒီကုရဲ့ပုံရောင်းမှာပြန်ပြီးတော့ဝါဆိုကြတဲ့ဆန္ဒလေးရှိတယ်သူကလည်းသူတို့အကြောင်းမျိုးမျိုးနဲ့အဲလူထွက်သွားကြတဲ့ဆန္ဒလေးလည်းရှိရပါဘူးအဲ့ဒါချင်းနဲ့လည်းတော့တိုက်ပါအဲ့ဒီမဲ့ဆိုတဲ့အယူအဆရှိတဲ့ဆန္ဒလေးလည်းရှိကြတယ်ဘိုးကောင်းတိုက်မှာလည်းမနစ်ကဝါဆိုတန်က414ပါးရှိရကနေဒီနှစ်မှာတော့294ပါးသာကျန်တော့တယ်လို့ဘိုးကောင်းတိုက်မှာစာဝါလိုက်နေတဲ့တန်ကတော်တစ်ပါးကမိန့်ပါတယ်ပရိယတ်တိအကျော်မော်တွေကိုမွေးထုတ်ပေးလို့ရှိတဲ့မန္တလေးကစာတင်တိုက်တွေမှာအနာသိမ်းပြီးနောက်ဒီလိုတွေဖြစ်နေပေမဲ့စစ်ကောင်ဆောင်ဗိုလ်ချုပ်မူကြီးကတော့အနရီအစိုးရလက်ထက်မှာဗုဒ္ဓဘာသာဝင်တွေစိတ်အားညှိုးငယ်ခဲ့ရကြောင်းနဲ့သူတာဝန်ယူပြီးချိန်မှာတပ်ဝင်ယုံကြည်မှုမပြတ်စေဖို့အလေးထားဆောင်ရွက်ပေးကြောင်းအနာသိမ်းမှု6လပြည့်တဲ့ဩဂုတ်လ1ရက်နေ့ကမိန့်ခွန်မှာခုလိုပြောထားပါဗျာကျွန်တော်တို့နိုင်ငံဟာဗုဒ္ဓဘာသာအဓိကကိုယ်ကိုယ်တိုင်နိုင်ငံဖြစ်ပါတယ်ပြီးခဲ့တဲ့9နှစ်အတွင်းမှာဗုဒ္ဓဘာသာဝင်တွေအတွက်စိတ်အားညှိုးငယ်ဖွယ်ရာများနဲ့ကြုံတွေ့ခဲ့ရပါတယ်ဒီပြောဆိုချက်ဟာလက်တွေ့နဲ့ဘလောက်ကင်းကွာနေပါသလဲ။နာဖအစိုးရလက်ထက်ကလူခွင့်ချိုးဖောက်မှုတွေကိုဖော်ထုတ်ခဲ့လို့နိုင်ငံရေးပုံမှန်3ခုနဲ့ဆွတ်ဆွဲခံရပြီး2016နှစ်ကျော်ချမှတ်ခံရပြီးတော့လက်ရှိအမေရိကန်နိုင်ငံမှာသတင်းသုံးနေတဲ့အရှင်ဇဝနမိန်နာကမစင်ဒီအလိမ့်လိမ့်ကတ်နေတဲ့သူကဒီအိမ်ထဲမှာကိုယ့်ဘာသာကကိုနေတဲ့လူကိုတော်တော်ညစ်ပတ်တဲ့သူပဲလို့လက်ညှိုးထိုးသလိုဖြစ်နေတာပေါ့နော်။ဘာသာတရားကိုတကယ်ညှိုးနှောင်းအောင်လုပ်ခဲ့တာကသူဖြစ်ပြီးတော့ဘာသာတရားကိုချိမြောက်ထောက်ပင်တဲ့ဥစ္စာကလွန်ခဲ့တဲ့9နှစ်ကအခြေအနေဆိုတဲ့ဥစ္စာပေါ့လူလူကကြာကြာနာနာကြီးကိုလက်ခံသဘောပေါက်တယ်လို့ပဲဥစဉ်နေနေယုံကြည်ပါတယ်လူလူကြားထဲမှာလည်းဥစဉ်ပြောတဲ့စကားကဟုတ်မဟုတ်ဒီကစမ်းစစ်ကြည့်လိုက်စဉ်းရင်းကောက်ကြည့်လိုက်လို့ချက်ချင်းကိုအဖြေထွက်မယ်လို့ဥစဉ်နေထင်တယ်အဲ့တော့ဒီဘာသာစကားကိုနင်းချပြီးတော့အသုံးချတယ်ဆိုတဲ့ဥစ္စာသူ့ရဲ့အာဏာတည်မြဲရေးအတွက်နောက်တစ်ခွက်ကိုသူ့အနေနဲ့လူလူကြားထဲမှာချကြည့်လိုက်တဲ့စမ်းသပ်ချက်တစ်ခုလို့ပဲမြင်တယ်ဒါပေမဲ့လည်းအောင်မြင်မှာမဟုတ်ပါဘူးပြီးခဲ့တဲ့မေလ28ရက်နေ့ကမန္တလေးတန်ခါတမကတပိတ်စစ်ကြောင်းမှာစစ်သားတွေကကားနဲ့တိုက်ဖမ်းပြီးတော့နန်းတွင်စစ်ကြောရေးမှာညှဉ်းပန်းနှိပ်စက်ခံခဲ့ရတဲ့မစိုးရင်တိုက်တက်ကအရှင်ယာစိန်နာကလည်း
စစ်ကောင်းဆောင်ရဲ့ပြောဆိုချက်ကိုခုလိုတုံ့ပြန်လိုက်ပါတယ်။အခုစာတင်တိုက်တယ်မှာဦးစင်းတို့မဆိုရင်တိုက်တဲ့ဆိုရင်စုစုပေါင်းမှာတန်ခါတော့အပန်း450ကျော်ကျော်လောက်ပဲရှိရဲ့။အရင်တော့တန်ခါတော့3,000ကျော်ရှိတဲ့စာတင်တိုက်ကြီးရာကိုဗစ်ဆိုတာတဲ့ဒီမင်းအွန်လိုင်းတို့စစ်ကောင်စီရနေပြီးတော့ဟိုတနက်နေ့ပြစ်ခတ်တာမျိုးတွေဖမ်းဆီးချုပ်နှောင်တာမျိုးတွေဒါမျိုးတွေဖြစ်တဲ့အတွက်စာတင်တိုက်ကြီးတွေရဆရာတော်ကြီးတွေကနေပြီးတော့ဒီလိုတွေဖြစ်လာမယ်အကျိုးဆက်ကိုမလိုလားတဲ့အတွက်ကြောင့်မို့ဒီနေ့ဝါတက်ခွင့်မပြုဘဲနဲ့ကိုရက်ရွာဇာတိမှာပဲနေထိုင်မှုပဲဆက်လက်ပြီးတော့ပြောတာဒါကစစ်ကောင်စီရဲ့အကျိုးဆက်ပါစစ်အာဏာရှင်ရဲ့အကျိုးဆက်လက်ရှိနိုင်ငံရေးခင်းချင်းရဲ့အကျိုးဆက်တွေကြောင့်မို့တန်ဃာတော်တွေနှင်းစင်နေတိုင်းတန်းကျမ်းမာမှာချမ်းချမ်းသာသာနော်စာတင်စာချလုပ်နေရတဲ့ကိစ္စရက်တွေကိုလက်တွေ့သူပါဇက်ကနေပြီးတော့မြို့ပါသာသာသနာပြောတာကတခြားလက်တွေ့မြေပြင်မှာတန်ဃာတော်တွေဖြူဖျဲနဲ့စာတင်စာချတွေပြက်ကွက်ပြီးတော့ကိုယ်ရက်ရွာမှာပဲနေထိုင်ရတဲ့အဖြစ်ကတခြားဖြစ်နေတယ်လို့ဆိုတဲ့အခါရောက်တော့ဉာဏ်ဆုံးအလိုက်တတိနဲ့ဆင်းပြပါတော့အလုံးကိုလည်းဆက်ပြီးတော့ဒုက္ခမပေးပါတော့နဲ့ဒုက္ခမပေးခြင်းနဲ့ပါဒုက္ခတွေကိုဆက်ပြီးတော့မပေးပါတော့နဲ့လို့ဦးစင်းတို့အနှုံးညုတ်ပါထုတက်လေတောင်းပန်လို့ပါတယ်လက်ရှိမှာတော့သူ့အနေနဲ့ဆရာနာရှင်စနစ်ချုပ်ငြိမ်းရေးကိုသာစောင့်ချလုပ်နေကြောင်းအရှင်ရာစေနာကမိန့်ပါတယ်အရှင်ရာစေနာဟာနောက်ထပ်တန်ဃာတော်တစ်ပါးနဲ့အတူနန်းတွင်စစ်ကြောရေးမှာဖားကုန်ခုံခဲ့ရသလိုနေပူထားတဲ့ကတ္တရာလမ်းပေါ်ဒူးထောက်လက်မြောက်ပြီးလမ်းလျှောက်သွားရတဲ့အထိညင်ပန်းနှိပ်စက်ခံခဲ့ရတာပါထောင်းအားလွတ်လာပြီးတော့စစ်ကြောရေးမှာကြုံတွေ့ခဲ့ရတာကိုထုတ်ဖော်ပြောဆိုခဲ့တဲ့အတွက်သူနေတဲ့ကျောင်းတိုက်ကိုစစ်တပ်ကအင်အားအလုံးအရင်းနဲ့ဝန်ရှာခဲ့ပါသေးတယ်အခုတော့သူ့ရဲ့စာချတာဝန်ကိုမထမ်းဆောင်နိုင်တော့ပဲကျောင်းတိုက်ကိုစွန့်ခွာကလုံခြုံတဲ့နေရာမှာတင်းရှောင်နေရပါတယ်ဆရာနာရှင်ကသူတို့ကိုစန့်ကျင်တဲ့ရဟန်းရှင်လူကျောင်းသားပြည်သူတွေအပေါ်အလားတူဖန်စီနှိပ်စက်တာတွေရဲရဲဆက်ဆက်တက်ဖြတ်တာတွေကျူးလွန်နေပြီမဲ့ရံပြုတ်မခံရတဲ့တန်ဃာတော်တချို့ကတော့ဆရာနာရှင်ဘက်ကနေရက်တီလို့နေပါတယ်အနရီအစိုးရလက်ထက်မှာဗုဒ္ဓဘာသာဝင်တွေညှိုးငယ်ခဲ့ရတယ်ဆိုတော့ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ရဲ့ပြောဆိုချက်ဟာမှန်ကန်တယ်လို့မကွေးကျောင်းနိုင်ဆရာတော်ဦးပါမောက်ခါကထောက်ခံပါတယ်ဥပမောက္ခဟာ2016ခုနှစ်ဧပြီလအတွင်းကရန်ကုန်မြို့အမေရိကန်တန်ယုံရှိမှာရိုဟင်ဂျာဆိုတဲ့အသုံးအနှုန်းကိုကန့်ကွက်ဆန္ဒပြရမှာခွင့်ပြုချက်မပါဘဲဆန္ဒပြခဲ့တဲ့အတွက်နောက်တစ်နှစ်ကျော်အကြာ2019နှစ်ကုန်ပိုင်းမှာဖမ်းဆီးခံရပြီးစုစုပေါင်း14,000ချမှတ်ခံခဲ့ရပါတယ်အနရီအစိုးရလက်ထက်မှာထောင်ကျခဲ့ပေမဲ့အခုဆရာနာရှင်လက်ထက်မှာဖမ်းဆီးခံခဲ့ရတဲ့တန်ဃာတော်တွေလိုညံပန်းနှိပ်စက်ခံရလားလို့မေးကြည့်တော့မရှိဘူးလို့မိန့်ပါတယ်။ဘုန်းကြီးကတော့ဘာမှညံပန်းနှိပ်ဖက်တာမျိုးတော့မရှိဘူး။ဘုန်းကြီးကပြမှုမကျူးလွန်ပါပဲလေနဲ့ရဲတွေကအထူးအပြင်းတော့အဲ့ချစ်ကတော့အဲ့ချစ်ကတော့ရန်ကုန်တိုင်းမှာအုပ်ချုပ်သွားတဲ့ဦးမြင့်ဖူကြီးဆိုတာသူနဲ့မတည့်လို့မလို့ဘုန်းကြီးကိုအမှုဖင်ပြီးတော့ထောင်ချတာပဲရှိတယ်ဆရာဥပမောက္ခအပါအဝင်စစ်တပ်ကိုထောက်ခံတဲ့တန်ဃာတော်တွေဟာစစ်ဘုချုပ်ကြီးတွေရဲ့ရရရအတွက်ထုလုပ်ကိုးကွယ်ထားတဲ့ပုံပြက်ပန်းပြက်ဖျားဆင်းမှုတွေကိုတော့ခစ်ဆက်ဆက်ဝေဖန်ထောက်ပြခဲ့တာမရှိပါဘူးနေပြည်တော်ပြမနာမြို့မင်းဝင်တောင်ပေါ်ကကြီးညိုပဲမဆောင်တဲ့အဲ့ဒီဆင်းမှုတွေကိုဝိနည်းနဲ့ညီအောင်အနရီအစိုးရလက်ထက်သာသနာရေးဝန်ကြီးဌာနက2020မှာပြန်လည်ပြုပြင်ခဲ့ပါတယ်သာသနာသာသလောကသာဟုတ်ဒီဘဝတုသဗ္ဗတာသာသနာပိသာလောကိသာဒေဝရကံတုသဗ္ဗတာအရင်ဆရာနာရှင်ခေတ်ဆက်ဆက်မရှိခဲ့ဘူးတဲ့တန်ဃာအပားရေတောင်းချီပါဝင်တဲ့ဆွမ်းလောင်းလူပွဲတွေကိုအနရီအစိုးရလက်ထက်မှာကျင်းပခဲ့တယ်လို့ရန်ကုန်ပြည်သူ့ရင်မြန်မှာလည်းနိုင်ငံတော်အစ်စ်နှစ်ဦးတရားပွဲကို၅နှစ်ဆက်တိုက်ကျင်းပခဲ့ပါတယ်ဒါအပြင်မြမပြည်အနှံ့ကနာမည်ကြီးဖျားစီတွေမှာပုဂ္ဂလိကလုပ်ငန်းရှင်တွေအကျိုးအမြတ်ရစေတဲ့အတင်းအကျပ်လူခံတဲ့ contract စနစ်တွေကိုဖျက်သိမ်းပြီးမိမိစိတ်ဆန္ဒအရသာလူငွေထည့်နိုင်တဲ့စနစ်ကိုပြောင်းလဲလိုက်ပါတယ်။ဒ
ဒီပြောင်းလဲမှုနဲ့အတူဖျားခေါ်ပကအဖွဲ့တွေကိုလည်းပြင်ဆင်ဖွဲ့စည်းခဲ့ပြီးနောက်လက်ခံရရှိတဲ့လူငွေပမာဏဟာမြုံချီနိုင်လောက်အောင်များပြားလာတာတွေ့ရပါတယ်။အနရီအစိုးရစတင်တာဝန်ယူတဲ့2016ခုနှစ်ကရွှေတဂုံစီရီတော်ရဲ့ဘဏ္ဍာငွေဟာငွေကျပ်50ဘီလီယံရှိရာကနေ2024မှာတော့96ဘီလီယံကျော်အထိထက်ဝက်ခန့်တိုးပွားခဲ့ပါတယ်။ ကျိုက်တီယိုဇီရိုရဲ့ဘဏ္ဍာငွေဟာဆိုရင်လဲ2016ခုနှစ်မှာ၄ဘီလီယံကျော်သာရှိခဲ့ပေမဲ့2023မှာ16ဘီလီယံကျော်အထိလေးစားခန့်တိုးပွားလာခဲ့တယ်လို့ပြီးခဲ့တဲ့9နှစ်မှာတာသနာရေးဝန်ကြီးတာဝန်ယူခဲ့တဲ့သူရဦးအောင်ကိုကမြန်မာနောင်းနဲ့တီးသန့်အင်တာဗျူးမှာပြောပြထားပါတယ်။တဘောကျွန်တော်တို့တွဲဘီလံလို့တိုးလာပါတယ်။ဒါလုပ်ငန်းတွေလုပ်တယ်နော်ပတ်စံထိုင်ကောက်တယ်မဟုတ်ကျွန်တ
Leshi Sikonsi Letamaro, Pidureha Sawinie Bawin, Pepeka, Jetelare, Dre, Pura Bada Winida, Macabe, Bada Alo Mulon Jono Bulu. Natankon Shuayon Lushamu Usong Tangarava Pibi, Mentonia, Pura Dagdulu, Luti Nyare, Sierra Ui Triaga, Mimare. Duru Letama Uzino Tangarori Lebe, Nyajibe, Tantego Kane, Yane Solution, Gojango was so. Mumbian, I noticed Yarori, Uzian Bawi, Mobia, Nyaji Babe. Do let her mama. And then it's well, let her ma, Uzino de Gamba, Babu, no, Kongbia, Uzino Ayar, Uzino Bruma Lama Pang, Boda Barario, Gonu de Shabara, Winigo, Ubri, me fancy, Kanyajin Bama Machu. Panyan is in the Ayoan, Nibido, not the Yawin, Wayanza Bayare, no, the Richajaguna, Bede, Ubri, Nilan, I miss on Yard. Uda Bama, Mababe, and they go up. Parabounds are going to be a belly down eleven to the women chassis rabbit. Correction down eleven, women chassis bido, Panabe Gonu in a new job. Not go me to Rabama, Chamu, a Gonu Lobiad. And I don't go in a male, Anna, Dana, Nigga, and Bido, Sabido. Boda Bara, when they about when the Chabara, when they go broom alone, you know. But I go down eleven alone, you know. When I have you get a Bara, when they be to Alum alone, you know. Benning a la family. Benning a la damnate his sore. A Gonu so in the yard. Anna Tembi Chola Jama Badae John Sap Yolare Sikonson Ha. Yen Anna Shin Kit Sasaka Lube Lumioe Badae Soyote Lusha Murigo Panibi Anna Timye Jobella Nainet Dwe Bidu Alon Yin Yunyone Yin Sain Jabu Adama Wara Sanjin Committee Okota Kumya Joga Titole Pare Dolan is on Oga Riki Malone Anyaro Lunyu Yidu Anyu Sare and now we are the เราบาดาอีดูอยู่ส่งยาอีสารีโกเราไปมาเราล้านอะไรอย่างนี้เนาะเราจะก็ยังส่งยาสูบยาของเส้นจังเลยเอามาในงานอีตัดชุดคุยมือเราล้านอะไรอย่างนี้เชียวเนาะเราอารมณ์ก็ลุงยูบางส่งบาดาบางส่งนั่นเองที่สิ่งนี้ส่วนเนี่ยเราอีนี้มุ่งเนี่ยอันตัวอีสานบุอีสินเบบาลูเราก็ไปไม่ได้แล้วเนาะเบื้องมาอยู่ในลูกจังพี่อันนั้นติงเงินไปจมูกจีเมียงเลยฮะ บาบาตาอุซองเสียรอริโกซัดได้สุดลุตัวยาวตัวสูงนั่นเลยโลกเขวาร์เร่ยันต่างอารอริบามัชเชนเสียนาชินคิดเสสเสพันซีใช่เนตทองชาเนบิเม่ตรุกุตรุมิวบาตาตาดนาสังชาตุริลุขันยุทธาจาร์เร่เสียรอต่างอารอติชูการอซิบูโจจีเร่ลูเบวัตุริโกเส้นเส้นมาเปียละขันยายุนิจ้าเซพิบาริกมิ้ง Hapongyu Suede, ha. Ma yang ini harganya Pongyu Suede, ha.